မင်္ဂလာပါရှင်စပုတ်PDFမြန်မာမှသူစုလိုက်ပါရယ်2021ခုနှစ်ဖေဖော်ဝါရီလ9ရက်နေ့တနင်္လာနေ့အတွက်နောက်ဆုံးရပြည်တွင်သတင်းများကိုတင်ဆက်ပေးပါရောင်းမယ်ရှင်တရင်ကောင်းစဉ်မောင်တုံးမြို့တောင်ပြူလက်ရစကန်ကိုအေးအေးကတိုက်ခိုက်သိမ်းပိုက်ပြီးနောက်စစ်ကောင်စီတပ်ဖွဲ့ဝင် 58 ဦးတို့ဘင်္ဂလားဒေ့ရှ်နိုင်ငံတည်သူထွက်ပြေးတန်တောင်ကြီးမြို့နယ်လက်တူပြူဟာမိုင်းလုံပင်မစစ်တပ်စခန်ကိုတိုက်ခိုက်သိမ်းပိုက်မှု ဒီမော်ဆိုရှိစစ်ဘေးရှောင်ကလေးငယ်များရဲ့စာသင်ကျောင်းကိုစစ်တပ်ကလေယာဉ်ဖြင့်ပုံကျဲချမှုကလေးငယ်၄ဦးသေဆုံးပြီးဆယ်ဦးကျော်ထိခိုက်ဒဏ်ရာရအဆရှိတဲ့တဲ့တင်တွေကိုတင်ဆက်ပြသွားပါမယ်။မောင်တော်မျိုးတောင်ပြူလက်ရစခန်ကိုအေးအေးကတိုက်ခိုက်သိမ်းပိုက်ပြီးနောက်စစ်ကောင်စီတပ်ဖွဲ့ဝင် 58ဦးတို့ဘင်္ဂလားဒေ့ရှ်နိုင်ငံတည်သူထွက်ပြေးရဆိုတဲ့တင်ကိုဥစွာတင်ဆက်ပေးကြပါမယ်။ ရခိုင်ပြည်နယ်မောင်တော်မြို့နယ်တောင်ပြူလက်ရစခန်ကိုရခိုင်တပ်တော်အေအေကတိုက်ခိုက်သိမ်းပိုက်ပြီးနောက်စစ်ကောင်စီတပ်ဖွဲ့ဝင် 58ဦးတို့ဘင်္ဂလားဒေ့ရှ်နိုင်ငံတည်သူထွက်ပြေးသွားကြောင်းညီတော်မဟာမိတ်သုံးဘွဲကတရားဝင်သတင်းထုတ်ပြန်ပါရယ်ဖေဖော်ဝါရီလ၄ရက်နေ့မှာစစ်ကောင်စီရဲ့နေကြာဆောင်တက်စကန်တစ်ခုဖြစ်တဲ့ဘင်္ဂလားရခိုင်နယ်ဇက်မောင်တော်မြို့ရှိတောင်ပြူလဝဲလက်ရစခ
ရှိရပါတယ်။ အေအေနေဖြင့်ရခိုင်ပြည်မြောက်ဦးမင်းပြားနှင့်ကျောက်တော်မြို့နယ်များမှာစစ်ကောင်စီမှလက်လွတ်ဆုံးရှုံးရန်ရှာနှုံးပြည်ဒေသနေတဲ့စကန်ချိုကိုအပိတ်သက်သိမ့်ပတ်ရယူနိုင်ရေးအတွက်ရခိုင်တပ်တော်မှဆက်လက်ထိုးစစ်ဆင်တဲ့ကလေးရရှိကြောင်းသိရှိရပါတယ်။ဘင်္ဂလားဒေ့ရှ်အစိုးရပြည်ထောင်စုဝန်ကြီးကမြန်မာစစ်ကောင်စီတပ်ဖွဲ့ဝင်များကိုပြန်လည်ပို့ဆောင်ရန်လှုံ့ဆော်နေပြီဖြစ်ကြောင်းတရား
ုင်မှုစစ်တပ်ဘက်မှ20ကျော်သေဆုံးပြီးလက်နက်ခဲယမ်းတွေကများသိမ်းဆည်းရရှိရတဲ့အကြောင်းကိုတင်ဆက်ပေးကြပါရစေ။ကရင်ပြည်နယ်လိတ်တူပြူဟာမိုင်းလုံပင်မစစ်တပ်စခန်းကိုတော်လိုင်းရေးတပ်ဖွဲ့များကတိုက်ခိုက်သိမ်းပိုက်လိုက်ပြီးနောက်စစ်တပ်ဘက်မှ20ဦးကျော်သေဆုံးကြောင်းအမျိုးသားညီညွတ်ရေးအစိုးရ NUG ကာကွယ်ရေးဝန်ကြီးဌာနကတရားဝင်သတင်းထုတ်ပြန်ပါရစေ။ဖေဖော်ဝါရီလ2ရက်နေ့မှစတင်ပြီးကရင်ပြည်နယ်တန်တောင်ကြီးခရိုင်တန်တောင်ကြီးမြို့နယ်လိတ်တူပြူဟာလက်အောက်ကမိုင်းလုံပင်မစခန်းကိုတော့ကရင်အမျိုးသားလူမျိုးရေးတပ်မတော်ခရိုင်နယ်လေးနဲ့ပြည်သူ့ကာကွယ်ရေးတပ်မတော် PDF အလဲပိုင်းတိုင်းစစ်ဌာနချုပ်နေပြီးတော့တိုင်းစစ်ဌာနချုပ်တို့ပူးပေါင်းပြီး3ရက်ကြာထိုးစစ်ဆင်တိုက်ခိုက်သိမ်းပိုက်ခဲ့ခြင်းဖြစ်ကြောင်းသိရှိရပါတယ်။အဆိုပါစကန်သိမိနောက်နယ်မြေရှင်းလင်းရာမှာမိရှုဖြစ်စေထားတဲ့စစ်သားအလောက်9လောင်းပါဝင်စစ်ကောင်စီတပ်မတပ်သား20ကျော်သေဆုံးခဲ့ကြောင်းလက်နက်ကြီးကြီးရိတ်ခါများနဲ့ခရဲမီးကြောင်များသိမ်းပိုက်ရရှိခဲ့ကြောင်းသိရှိရပါတယ်။ဆလဘီဒီမော့ဆိုရှိစစ်ပေးဆောင်ကလေးငယ်များရဲ့စာတင်ကြောင်းကိုစစ်တပ်ကလေးရင်ဖြင့်ပုံကျဲချမှုကလေးငယ်လေးဦးသေဆုံးပြီး10ဦးကျော်ထိခိုက်ဒဏ်ရာရရှိရတဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးကြပါရစေ။ KNB ဒီမော့ဆိုမြို့နယ်ရှိစစ်ပေးဆောင်ကလေးငယ်များရဲ့စာတင်ကြောင်းကိုတော့စစ်တပ်ကလေးရင်ဖြင့်ပုံကျဲချရမှာကလေးငယ်လေးဦးသေဆုံးပြီး10ဦးကျော်ဒဏ်ရာရရှိကြောင်း KNB ဒေသသတင်းရင်းမြစ် GPS ဝကရမှာတာဝန်ရှိသူတို့ကပြောဆိုပါရစေ။ဖေဖော်ဝါရီလ9ရက်နေ့နေ့10နာရီချိန်စီရေးပြတ်မမဟုတ်တဲ့စစ်ပေးဆောင်ကလေးများနဲ့ဒေသချေးရွာမှကလေးများစာတင်ကြားနေတဲ့စာတင်ကြောင်းကိုကောင်စီကတိုက်လေရင်ပြနှစ်ကြိမ်ပုံများကျဲချရာမှာကလေးငယ်လေးဦးသေဆုံးပြီးကလေးငယ်10ဦးကျော်ဒဏ်ရာရရှိကြောင်းသေဆုံးသူကလေးငယ်များမှာအသက်17နှစ်မှအသက်23နှစ်အကြာရောက်ကြားလေးများဖြစ်ကြောင်းသိရှိရပါတယ်။စစ်တပ်ရဲ့လေကြောင်းတိုက်ခိုက်မှုကြောင့်ဒဏ်ရာရရှိတဲ့ကလေးငယ်10ဦးမှာလည်းစုရင်ရဒဏ်ရာရရှိသူကလေးငယ်များပါဝင်နေကြောင်းသိရှိရပါတယ်။ဒဏ်ရာရတဲ့ကလေးတွေထဲမှာလည်းဒဏ်ရာအရန်ပြင်းလို့စုရင်ရတယ်လို့ကြားတယ်။ကလေးတွေစာတင်နေတော့ကြောင်းတက်ချိန်မှာပုံလာကျဲချသွားတာဒဏ်ရာရကလေးတွေထဲမှာဘလောက်အချိန်ဆိုးကြတယ်လဲဆိုတာတော့အသေးစိတ်မသိရသေးဘူး။ဆိုပြီးကရင်နီဒေသမှာတော်လိုင်းတဲ့ရင်မြစ်တခုကရှင်းပြပါရယ်ကင်ဒီဒေတာမှာစစ်ပေးဆောင်များကိုကုညီကေစရေးလှုပ်ဆောင်နေသူကလင်းရံကုံမှာမတ်တင်စာအေးကလက်တလော3ယောက်ဆုံးသွားတယ်ဆိုတာပဲသိရသေးတယ်ထိတာတွေလည်းများတယ်ဟုပြောဆိုထားပါရယ်ဆရာပီ TNL ကတင်ပိုက်ထားတဲ့မန်တုံခလာရ130စစ်တပ်ကုန်းကို TNL ထိပ်ပန်းကောင်းဆောင်များနဲ့ NUG Federal ရေးရာဒုဝန်ကြီးတို့တွားရောက်ကြည့်ရှုရဲဆိုတဲ့တဲ့င်းကိုတင်ဆက်ပေးကြပါရစေ။ရှမ်းပြည်နယ်မြောက်ပိုင်းမန်တုံမြို့နယ်ရှိ TNL ကတင်ပိုက်ထားတဲ့မန်တုံခလာရ133စစ်တပ်ကုန်းကိုတော့ PSLF TNL ထိပ်ပန်းကောင်းဆောင်များနဲ့အတူ NUG Federal ရေးရာဒုဝန်ကြီးတို့တွားရောက်ကြည့်ရှုကြောင်း TNL ကတဲ့င်းထုတ်ပြန်ထားပါရစေ။
ဖေဖော်ဝါရီလ3ရက်နေ့မန်တုံမြို့နယ်ရှိစစ်ကောင်စီရဲ့အမှတ်1332ချီလင်းတရင်ကုန်းကိုပလောင်ပြည်နယ်လူမျိုးရေးတပ်ဦး PSLF တရားနယ်လေးဒုတိယဥက္ကဋ္ဌတေဘိုးချုပ်တားချုပ်ကြားနဲ့အထွေထွေတွင်ရင်မှုမိုင်းနိုင်ကောင်ဇာရုကတွားရောက်ကြည့်ရှုကြကြောင်းသိရှိရပါတယ်။စူပါစကန်ကိုတော့တအောင်တမရော PSLF တရားနယ်လေး3332ရက်လေးကမြောက်မြို့လေးဖြစ်ကြောင်းသိရှိရပါတယ်ရှင်။ဒီကနေ့2024ခုနှစ်ဖေဖော်ဝါရီလ9ရက်နေ့အတွက်နောက်ဆုံးနှစ်သုံးခုနဲ့ဒီဇင်ဘာလ22ရက်နေ့ညနေပိုင်းအချိန်မှာတိုက်ခိုက်သိမ်းပိုက်နိုင်ငံချင်းဖြစ်ပြီးမန်တုံဟာ PSLF တရားနယ်လေး3332ရက်လေးကမြောက်မြို့လေးဖြစ်ကြောင်းသိရှိရပါတယ်ရှင်။